စစ်တပ်ကိုထောက်ခံသူစိမ့်မို့မို့ဆိုတဲ့အိမ်ကိုတဲ့စစ်တပ်ကဘူဒိုဇာနဲ့ဖျက်ဆီးသွားလို့စစ်တပ်ရဲ့ဘောမှာအကြီးစားစိမ့်မို့မို့ခြေကွက်ဝန်းနေနေတာဝန်တာစရာကြီးဝစ်စတန်ဝုဒ်မြန်မာအာမေဆိုပြီးတော့စစ်တပ်ကိုပြင်းပြင်းထန်ထန်ကိုထောက်ခံခဲ့တဲ့ဒါစိမ့်မို့မို့ပေါ့နော်အခုအိမ်တွေဖြတ်ခံရတော့သူ့အိမ်ပါသွားပြီတစ်ချိန်တုန်းကပန်ပန်ရဲ့အိမ်ကိုချိတ်ပိတ်ခံရတော့ကသူကဝန်တာအာရနဲ့တင်ခဲ့တာဝန်တာအာရနဲ့တင်ခဲ့တာအခုသူ့အိမ်နေစရာမရှိတော့ပိုင်ဆိုင်မှုတွေဆုံးရှုံးသွားပြီတဲ့ယူမသွားအောင်စိတ်ထင်ထားလျက်ပါနောင်များတော့စစ်တပ်ဆိုတာနဲ့ဆိုပြီးတော့ဘုန်းတို့ angry city ကလေးကိုတင်ပြီးတော့မှစစ်တပ်ရဲ့ဘောမှဘောကွဲတာပေါ့ဘုန်းတို့ရီးစားနဲ့ပြန်အသေးကွဲတယ်သူအခုလည်းပဲစစ်တပ်ရဲ့ဘောကိုသွားမှာတော့ဟိုဘောကွဲတာပေါ့နော်ဘောကွဲတာဒါကြောင့်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဘုန်းတို့ကဘာကြီးတဲမှာစစ်တပ်ကစစ်တပ်အလုံးလုံးရဲကရဲအလုံးလုံးကျောင်းသားနဲ့ပညာရှင်တွေကအစိုးရအလုံးသူ့ဟာနဲ့သူလှုပ်ရတာသူ့နေရာနဲ့သူလှုပ်ရဒုနေရာဒုတော်နေရာတော်အဲ့ဒါကိုစစ်တပ်ကအကြမ်းဖက်ပြီးတော့နိုင်ငံကိုအုပ်ချုပ်တော့စာမတက်ပေမတက်တည်းလေကာကြီးရပလက်ငါးတာမကွဲဘူးဝလုံးလားဇီရိုလားလဲကွဲတဲ့ကောင်တွေမဟုတ်အဲ့လိုစာမတက်ပေမတက်ပညာမတက်တဲ့ကောင်တွေလူမိုက်တွေတိုင်းပြည်ကိုအုပ်ချုပ်လိုက်ပြီဆိုတော့တိုင်းပြည်ကြီးကတခါတည်းပျက်စီးဆုံးရှုံးသွားတယ်ပြည်သူတွေအင်မတန်မှနစ်နာဆုံးရှုံးသွားတယ်အခုကြည့်လေဘုန်းတို့ပြည်သူတွေတိုင်းနဲ့တန်းနဲ့ကြည့်ပြီးတော့ကိုနင့်နာဆုံးရှုံးနေသွားကြ။ဒါလူမိုက်တယောက်မယူသည့်မရသည့်နဲ့နေရာတစ်ခုကိုယူထားတော့ပြည်သူတွေအားလုံးဟာဒုနေမျက်ရည်တုပ်နေရတာပဲ။နောက်တစ်ခုကစစ်ကောင်စီရဲ့ဘောမှတသက်ခိုင်ဒီခဏေးသူစီဝေပွဲလုပ်တယ်ဗျာအဲ့ဒီစီဝေပွဲမှာဘုန်းတို့ပြည်သူတွေစံနာဝင်ပြကြတယ်မရင်းစစ်တဲ့အမြင့်ဖြက်အယံကောင်းတဲ့စာသားစစ်တဲ့လုံးဝအုပ်ချုပ်ခွင့်မရစေရ။အဲ့ဒေါ်သက်သက်ခိုင်မှလည်းပဲတမီးပြူလေးရှိတာပဲ။အခုသူဘောမနေတဲ့ဒီစစ်တဲ့ဟာသူ့တမီးအရွယ်လောက်လေးတွေသူ့တမီးထက်ငယ်ရွယ်တဲ့ခလီလေးတွေကိုမရင်းချင်းတက်ဖြတ်နေတာ။ဘုရုသေးသေးငတိပိုင်းပြီးရောဆိုပြီးတော့ဝင်ဒီဝင်ကြီးရာသူကိုရဖို့အတွက်ပဲသူတို့အလုံးလုံးနေကြတယ်ဘောဘနေကြတယ်ဆိုတော့အဲ့ဒီဘောမအစီဝေးဝဲမှာဘုန်းတို့ပြည်သူတွေကဝင်ပြီးတော့မရင်းစစ်တဲ့အမြင့်ဖြက်ဆိုတဲ့စာတန်းနဲ့စန္ဒဝင်ပြတာအရန်ကောင်းတယ်အရန်ထီရောက်တယ်ဘုန်းတို့ကဘာကိုကြော်သွားတာပဲကဘာကိုကြော်သွားတာ။တော့လုံးဝမင်းတို့အုပ်ချုပ်ခွင့်မရစေရဘူးဒေါ်သက်သက်ခိုင်။နာမည်ကဒေါ်သက်သက်ခိုင်ပြည့်ညက်သွားရဒက်သက်ပါ။သက်သက်ခံအမြဲတမ်းခံနေရတယ်သူ။အမြဲတမ်းခံနေရတာ။နောက်တစ်ခုကဖလန်းမြို့
바지 와 예석한가 예옥 고고고 따디도 아래 고고고 따디도 아래 보로 벼바나이가마 세쿠이리 예쿠이리의 지수 무루랑 슈대야마슈 다사마슈 만다메마 아주이 나타온 시디소래라이베 보로 비두가 에리 세쿠이리 예쿠이리시야 아주이 야자라고 시디에 들어 지수랑 마시래빈 비두에 อจุยหลองตรุบ่มาอะหยายเวสัตว์หลุหลองบ่กงเอ้อกูโลกกกกตัดเตจาร่ออะละอะยังกองเนอะยังกองเนอะไอ้โลกกกกอไลตะดีเนตัดเตจาร่อปิริอัตติจีซันบ่กงดออูบ่ปิริอัตติอะลงบ่ชุบดออูบ่ ปีอะดิเลยเวจีไม่กုံတော့จีตะรอกกูตะตองสิเลยเปียตรุตุยโหด้วยปีดิอะดิมาปะสันตะตองเลยกုံเลยอะลุดิอายิชุบเลยตรุกูตัดผู้เมจินีเลวอ่ะนะบาเนี่ยญาเนี่ยสรอกถ้าจอกสึกควีดิเยควีดิอกုံลงตรุวันตรุเมียนๆตัดตีตัวลิเมียๆตีลิก้องนี่เว้ย อ่ะบรุมาอากุตุไม่ผิดหรอกบดุมาเลยอลงไม่ชุบหรอกปะสันเลยไม่กုံหรอกอะกูတော့ตรุตรุจอกต้ายเมจีทุกข์ยอกต้ายเมจีอลุติชุบต้ายเมจีปะสันนี่กုံต้ายเมจีเป็ดซีนี่ยาโหนาวตะคุกก็เอียวีต้ายมาเยตะพွင့်เยตะฝ่าဝင်อชุ่ย မိမာတွေတဲ့ပီဒီအက်ထောက်ပံ့မှုဖြင့်ဖန်းစည်းခံရတယ်အေယာဝီတိုင်းမှာရဲတပ်ဖွဲ့ဝင်တွေရဲ့မိမာတွေပီဒီအက်ကိုထောက်ပို့လို့ဆိုပြီးတော့ဖန်းစည်းခံရတယ်ကြာသာမိုးဂျိုဖုန်းတော့မယုံပါဘူးပောက်တက်ခဲ့ရတယ်တောင်ကြီးတရားရုံးမှာအမှုတရေဆိုင်ငယ်ကို ခိုးယူသွားတယ်အမှုတရေဆိုင်ငယ်ကိုခိုးယူသွားတယ်တောင်ကြီးတရားရုံးမှာနော်အဲ့ဒီတရားရုံးထင်မှာရဲတွေစစ်သားတွေအများကြီးရှိရွှေသမင်ဘယ်ကထွက်မင်းကြီးဒါကထွက်ရဲစကန်နေမှာတရားရုံးနေမှာတေးသေးချာချာကိုတိန်းထားတဲ့ဆိုင်ငယ်ကြီးကိုလာခိုးသွားတယ်ဆိုတော့တခိုးဘသူလဲ ဒီတခုအတင့်ရဲလိုက်တာတကယ်လို့အဲ့တခိုးဆိုတာတရားသူကြီးတွေရဲတွေစစ်သားတွေပဲလीတခြားသူမှမဟုတ်တာဒါကြောင့်တခိုးမယားတွေကပီဒီအက်ကိုထောက်ပံ့နေဆိုတာမပြောကောင်းမှုပါဇက်တွေဝဲဆွဲကုန်လိုက်မယ်မပြောကောင်းမှုပေါ့နော်ပါဇက်တွေဝဲလုံးဝမဖြစ်နိုင်တာတို့တော်တော်မှတို့လင်းနေရဲ့ ခိုးစာဓမြတိုက်စာနဲ့ထမင်းနတ်မမှန်ဘူးအခုစစ်တပ်ကအာဏာသိမ်းတော့တောမီလောင်တောကြောင်လက်ခမောင်းခတ်စစ်ခွေးတွေရဲခွေးတွေခရုံတွေခရိုးပါတွေပျော်ကြတယ်ဘောမတွေပျော်ကြတယ်ဘာလို့ပျော်တာလဲငွေစည်းတွေကိုလွတ်လွတ်လပ်လပ်ရောင်းစားလို့ရသွားပြီပြည်သူတွေရဲ့ခြံတွေလဲမြေတွေကိုတိမ့်လို့ရသွားပြီ ပြည်သူပိုင်းပစ္စည်းတွေကိုမတရားဆွတ်ဆွဲပြီးသိမ်းလို့ရသွားပြီပြည်သူတွေကိုအနိုင်ကျင့်လို့ရသွားပြီတပ်ဖြတ်လို့ရဒီမှာတွက်လာငါကရဲမင်းတို့တပ်ပလိုက်လို့ရတယ်ပြည်သူတွေကိုအကြောက်တရားတွေနဲ့အဲ့လိုသူတို့ရဲ့လင်နေတော်မှပြည်သူပိုင်းပစ္စည်းပြည်သူပိုင်းဥစ္စာတွေခိုးစာဓမြိုက်တတ်စာနဲ့ထမင်းနတ်မမှန်နဲ့မိမ္မာတွေက ပီရီအက်ကိုထောက်ပံ့နေသော်ဘုန်းတို့ဖရာဖရာမပြောကောင်းမဆိုကောင်းနေမကြံစီကောင်းနေပေါက်တက်ကြရပြီဗောနောပြည်သူတွေတနာအောင်တက်တက်ရှောက်လုံနေအောင်ဘုန်းတို့နောက်တစ်ခုကစစ်ကောင်စီကတေစားဤသားနှစ်ယောက်ကိုတဲ့ အခုမြန်မာနိုင်ငံမှာစာအုပ်စီတန်ချိန်တောင်းတဲ့သိန်းနဲ့ချီပြီးတော့တင်သွင်းခွင့်ပြုထားတယ်
婆婆说地上也大的白月西路西门那么地吧。他们买路标包括里的看看里的白泥马包。哎地上也大的哥哥没熬来将白婆婆杀欧子的。但是你们背的单的起别着你们能看过电波鬼背的。这个是他的一样别的。朋友都要上的文不利路都要上的鸡路一样别的。印度尼西亚的西里德的马来西亚的西里德的所谓的。爱的嘛冷的的。那冷的不必西里。第四回的过嘎巴鸡的窟窿嘎嘎巴班鸡嘎三星的楼塔的。CY 的背书他的第四个的我阿弥勒少几年的啊嘎巴几个少几年的时候都是国人国家我背起路没有我一顿头的路没有 CY 的路没有然后的波波的那位路没有爱到把路的时候每天慢老的肚里所以把都红旗烟大咖的东西地拉线的东西腰旗的东西卡里的东西到德恰德恰西外的马里的东西比如雷教不必须的外面到蓝的卡里的外面哎呀这个把你得了哎呀这个大概到这次吧大概到这次吧所以说这个哎你对毛巾嘛把了这个这次这次个奶奶奶奶不必须呢奶奶必须的哎我妈妈就得了妈妈就得了哎呀奶奶那个个你是的呢人家烂的都对呢人家的养活的路没人家不必须的外面是吧人家的哥哥没有没有的人家的哥哥呢过人家嘛没有的爱老气爱老气气的爱家的哥哥都是少几年嘛没有不爱老都是没天没老的都对呢我也遵守的路人家养活的路没有谁挖的了阿拉呗阿拉呗他叫婆婆的地位我都来一起逼出来妈妈那个妈妈的可是你的这样没见过了逼出来变得一步你他是老狗老羊阿拉都是白菜白菜白菜木满的没有逼出来那一步有啊那个白克罗里嘛高阳高位楼上的都掉嘛不行。比如把一些人呢马哈的呀积极的强大比嘛。把你唱的都该唱在就在用唱的都该唱在用唱的都西在唱的都该唱。大概比如把一些人呢马哈的呀积极的强大比嘛都是漏的呀。漏的。A now we design day day look hoy. A now we design day day look hoy. A now we do raga mamia woo, mamia ro. Pari design day look day hamalimati. Gule a luwe. Payama matide, punide, down woo, penny.